အစိမ့်အနီအပြာအဝါအကုန်ရပါတယ်စာတင်လို့ခတ်တဲ့နေမှာပေါက်တူးရဲ့စာပစ်တလုံးစာတင်လို့ပေါက်သွားတာမြင်ရတယ်ခင်ဗျချုံဝင်းမောင်ကြီးလေးမင်္ဂလာပါမုံရွာစက်မှုဆောင်ကနေအားပေးနေတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ဇော်ဇော်အောင်မင်္ဂလာပါခင်ဗျကိုကြီးမဖိုးပြစ်မတင်ပေးတာနဲ့ညင်းချောင်းအောင်လွှဲပေါက်တယ်နေရပါဦးခင်ဗျပိုက်မကြော်တဲ့အတွက်ဟိုဘက်ကအမတ်တမတ်ချက်တိုးတဲ့အတွက်ဒူးလက်ပါချစ်ရတော်သူဟုတ်ကဲ့မင်္ဂလာပါချင်းမင်းသားလေးဟုတ်ကဲ့ပါအရန်လေးစားသွားပါပြီအောက်ကိုတော့နော်ချင်းမင်းသားလေးမင်္ဂလာပါခူကျမညင်းညောင်းခေါင်းချုံနဲ့ရှေ့ကိုလှမ်းဘတ်တဲ့ကိုပေါတူမိွာပြီခေါင်းလေးနဲ့ပြန်ဘတ်တဲ့ဖိုးပြေပြန်ဆယ်ထားတဲ့မြောက်ပေးထားပြီခင်ဗျညင်းညောင်းပေါက်ထက်တဲ့ဥကရင်ကြီးရဲ့ဘယ်လိုင်းကိုပေါက်တယ်တော့နော်ညင်းညောင်းတို့ကစာပစ်စာလေးစတင်လို့ရရှိပါပြီရတယ်ကျွန်တော်ဆရာဟိုမှာရှက်ဘူးတိုက်ပြီးပါကဲဘယ်ကြေးတွေရှိလဲတဲ့ကျွန်တော်ဆရာကူးမျိုးရနေပြီနော်ကိုကြီးတဲ့ပေလေးထောင်ပါလားတဲ့ဟုတ်ကဲ့ကျွန်တော်ပေထောင်တော့မလို့ပါနော်ပေထောင်ရင်အားပေးပါအောင်နော်ခုကျွန်တော်ရဲ့ဒီ live အကောက်ကလေးကိုလည်းနော် live share လေးလုပ်ပြီးတော့အားပေးကြပါဦးလို့မိမိချစ်တဲ့သားကြီးဟုတ်ကဲ့မင်္ဂလာပါမိမိချစ်တဲ့သားလေးကိုပေါတူဘတ်တဲ့ဒါပဲမဲ့နော်ကြော်ကြော်ရဲ့ဘလော့နဲ့ကြော်ကြော်ရဲ့ဘလော့ကိုထိမှန်ပြီးတော့ကိုဘတ်မှာပဲချင်းလုံးကကြခဲ့တယ်ခင်ဗျာကိုကြီးမငိမ့်ချောင်းစာပြစ်ထိုးပြီခင်ဗျဥကင်ကြီးပဲနောက်ကနေဖမ်းပေးထားတယ်ပေါတူလိုက်ထီးတယ်အမှတ်ကတော့နော်ဒါကြော်ကြော်ရဲ့ဘလော့နဲ့ပဲဒီဘက်ကအမှတ်ရရှိသွားတယ်ပေါတူပါပေါတူပဲလိုက်နေနဲ့ပိုက်တိုးသွားတယ်ခင်ဗျအမှတ်ကတော့ဖိုက်တူးပါအမှတ်ကအင်မတန်မှမြန်ဆန်လုံးနေတယ်နော်ရှိုင်းစော်ထက်မင်္ဂလာပါပေါတူဖေးပတ်ထုတ်တယ်ကောင်းပါတယ်ခင်ဗျာနော်ကြော်ကြော်ရဲ့ဘလော့ကိုကန်ထုတ်တယ်ခင်ဗျာကိုပေါတူပါပါနဲ့နဲ့လေးနဲ့စာပစ်ကိုပြန်လဲယူထားပါတယ်ပေါတူပဲစာပစ်ထိုးတယ်ပိုက်ရှက်ဖိုးပြေးရဲ့ဘယ်လေးနဲ့ตาရဆဲထားပြီးလှမ်းတင်ပေးတယ်ညင်ညောင်ဘတ်ထားတဲ့ဥကင်ကြီးမိသွားပြီခင်ဗျာကောင်းပါတယ်နော်ကြော်ကြော်ရဲ့ဘလော့ကကြော်ကြော်ရဲ့ဘလော့ကအောက်အတက်ကနေဖောင်းသွားတာပါကဲအမကတော့35ပါနော်ပေါက်တူးပဲချုပ်စားပစ်ထိုးထားတယ်45ပါခင်ဗျာကဲအမကတော့45မှာဘေးကြီးတွေတမျိုးကြိုက်ရမယ်ခင်ဗျာအမကတော့45ပါဝင်းထအောင်မင်္ဂလာပါမျိုးလေးမင်္ဂလာပါနော်မောင်းနေပြီကျွန်တော်ကိုကြီးကိုထုံးကနေပြီးတော့နော်ရေများလာရောက်ပြီးတော့တိုက်သွားပါတယ်ကဲကျွန်တော်ကတော့နော်အနောင်စာတယောက်နေနဲ့ရေတောက်ပြီးနေတောက်နေတဲ့အချိန်မှာပွဲတွေလွင့်ပေးနေပါတယ်ပရိသတ်ကြီးကိုထူးပဲကျေးဇူးတင်ပါတယ်ခွန်ညမလာဖိုက်ဖိုးပါဖိုက်ဖိုးမှာစိုက်တစ်မျိုးနဲ့ချုပ်ထိုးပြီခင်ဗျဥကင်ကြီးခေါင်းလေးနဲ့တောက်ချပေးထားတယ်ပေါက်တူးပေါက်တယ်ပေါက်တူးရဲ့ပေါက်ချက်တယ်လဲအင်မတန်ကြောက်မက်ဖွယ်ကောင်းတယ်ခင်ဗျနာမည်နဲ့နော်လိုက်ဖက်ညီအောင်ပဲပေါက်တယ်ခင်ဗျချင်းလုံးတစ်လုံးတစ်လုံးကိုကင်ကင်ပြီးတော့ဝင်ချုံနဲ့နှောက်ထားတယ်ဖိုးပြေပဲဆယ်ထားပြီဖိုးတင်ပေးလိုက်ပြီကရင်ညီလေးနော်ဘလော့တက်တယ်သို့တော်လည်းမရပါဘူးခင်ဗျာဘလော့ရဲ့ဘေးနာကနေပြီးတော့ချင်းလုံးကရှက်ခါရှက်ခါနဲ့နော်ဟိုဘက်ကွင်းကိုကျသွားပါတယ်နှခမ်းမွေးဘာကြံထုတ်နေလဲဒီလိုကြီးလို့တပွဲမနဲ့လောင်းတာမတွေ့ဘူးပြီးကြမှာကျွန်တော်ဒီနှခမ်းမွေးကဘယ်ပောက်လဲမသိတော့စဉ်းစားရမလုပ်နဲ့လေဟေဝါတာပေါ့နှခမ်းမွေးကြီးကိုင်ကိုင်ပြီးတော့ချင်းမွေးတိုင်းလာကြည့်တယ်စဉ်းစားတယ်ပြီးရင်တပွဲမနဲ့မလောင်းဘူးตุ๊ซายเนี่ยตะบวยมันไม่ขัดอูอะนักค้ามวยอ่ะเปลี่ยนได้ที่นักค้ามวยเมตตาอ่ะพี่เปลี่ยนว่ะล่ะเว้ยพี่จะมาบาซินซานี่แหละดินักค้ามวยเบยอ่ะปอกเลยซินซาลีวอล่ะบ่มีอะไรก็เอาล่ะจะลงเถอะนี่บล็อกนี่พี่บล็อกจ่อพี่แล้วเนาะญิงจังเอานินท้าว่ะแหละสาบิเฉิงมาอองเยเล่นฮ่านามเยเลล่ะล่ะอองเยเล่นมิงลาบ่าเนาะแกကိုချိန်မှာနဲ့နော်အကိုလိုက်လွင့်ထားလို့ပါညီလေးရေနော်ပြောစရာလေးတွေရှိရင်ကိုယ့်ရဲ့ comment မှာတစ်ချက် comment မဟုတ်ပါဘူး messenger မှာနော်တစ်ချက်ရေးထားခဲ့ပါအမှန်ကတော့47မှာ3 map กว่าနဲ့နော်ဒီဘက်ကအသာသီးရထားပါတယ် 74 ပါ service chain သွားပါပြီ 74 ပါကဲညီလေးအောင်ရဲလေးမင်္ဂလာပါနော်အားပေးနေပါတယ်နွားကြီးဟာနွားကြီးကဘာစုခေါ်တာဩငိမ့်ချောင်းကိုခေါ်လာอ๋อนามเมนี่แหละป้อไล่น่ะกว่าดีกว่า
อาเป้นี่ว่าแต่นัวจีเดลีว่าล่ะบ่นัวจีเนี่ยนัวจีสรเอาทะโบอีแท้อ่ะเนาะมาบ่ซาลาบุรีมาป่ะแหละโมโมก้าวนี่เด้เด้ว่าแหละซาลาบุรีมาโมก้าวนี่เด้อ๋อดีมาတော့ไม่ยั่วอู้นี่เลยเนาะซาลาบุรีมาโมก้าวนี่เป้มาดีมาတော့อโจจ้องนี่เลียวเลียวกันติ่เม็ดนี่ล่ะเว้ยณีตาตาเนี่ยดีมาชิมมวยนี่ยังก้าวนี่เนาะซาลาบุรีมาโมก้าวนี่เด้ญีเลย โมเอเอเนาะอาคารเนี่ยมาโจกุยๆพี่တော့อาเป้ก็ဟုတ်ပါတယ်ကျွန်တော်ရဲ့ကစားသမားညီကိုတွေဒါဒိုင်ကိုရက်စပက်ရှိပါเนาะဒိုင်ကိုလေးစားမှုလည်းရှိပါเนาะဒိုင်မောခေါ်ပြီးมาရေတောက်ပါအနာယူပါဒိုင်မောတွေအကြိုက်အမိုက်ခေါ်လို့ရပါတယ်เนาะနှလုံးသားအရင်နေညီလေးမင်္ဂလာပါအာကာမင်္ဂလာပါเนาะဦးအောင်မင်္ဂလာပါအိတ်ဖိုးပါတဲ့အမကအိတ်ဖိုးစိုက်စိုက်မချင်းဘူးလား รู้แหละตะบวยพี่มาตะบวยล่ะอ๋อตะบวยพี่ตะบวยนะตะบวยสัตว์ท่าลูกบ่าเด้เนาะตะบวยพี่มาตะบวยบ่าเด้นายพูบ่าเด้อ๋อญีเล่เปลี่ยนแล้วมิงลาบ่าเปลี่ยนแล้วให้ตั้วนี่พี่ล่ะฮะอลุกก็เบญุ่นเนี่ยโอ้ตั้วมาเลยญีนี่ปอกดูปอกเด้ด่าใบแม่ปอกดูเยปอกฉะก็เนาะมีตานี่ป่ามะล่ะอูครับเนี่ย นวาจีဆိုတာဟုတ်တယ်တဲ့ငိမ့်ချောင်းကိုခေါ်တာပါတဲ့ဟုတ်ကဲ့ပါကျွန်တော်ပြောပြပါမယ်เนาะကဲအားပေးနေပါတယ်တဲ့နวาจีရေဂျိုနဲ့လာခွေလိုက်တော့ငိမ့်ချောင်းကလည်းเนาะနာမည်တွေအရန်ပေါ်လုံးပါတယ်ငိမ့်ချောင်းအောင်းနဲ့မှတ်ကြီးတဲ့နวาจีတဲ့မသွားသေးဘူးကိုကြီးရေတဲ့ဟုတ်ကဲ့ပါဒိုင်ကတော့တိကျမှန်ကန်ပြီးမြန်ဆန်နဲ့ဖြေလွှာတွေကိုထုတ်ပြန်ထားပါတယ်ခင်ဗျာเนาะ ကျွန်တော်တို့အင်တာနက်ရှင်နယ်ဒစ်စတုံးတာယာယုံရဲ့အကောင်းဆုံးနဲ့အတိအကျမှန်ကန်ဆုံးဒိုင်ကိုကျွန်တော်တို့ဒါရွေးချယ်ပြီးငားရန်ခေါ်ဆိုထားတာဖြစ်ပါတယ်ဒါနှစ်ဖက်ကစားသမားများလည်းတယောက်နဲ့တယောက်အငင်းမပွားရလေအောင်ကျွန်တော်တို့ဒိုင်ကလည်းကောင်းမွန်တဲ့ဒိုင်တွေပဲကျွန်တော်တို့ရွေးချယ်ပြီးခေါ်ဆောင်ထားတာဖြစ်ပါတယ်เนาะဟုတ်ကဲ့ ดายเนี่ยเนาะดูแล้วเมียกวนจีนมาตีบาดเลยอ่ากูนี่နိုင်ငံရေးတွေမပါဘူးလေအဲ့ဒါတွေထည့်မှပြောနေချုပ်ကလေးညီလေးမင်္ဂလာပါဆိုးလေးဟုတ်ကဲ့မင်္ဂလာပါဦးကြီးညီချုပ်ထိုးတယ်ခင်ဗျာဟိုပြေပဲตาလေးမတင်ပြီးထားတယ်ညီညာအောင်ဘလော့ကိုတတ်တတ်ရဲရနော်ပပနနနဲ့ရှောင်ပစ်ထားပါတယ်မှတ်ဘလော့တယ်ဟဲ့အေးဆဲပင်ဟုတ်လားမသေးကွေးလာဘူးမှာကောင်းချုပ်ထိုးထားပြီမြတ်ပေါက်တူးပဲနောက်ကိ
share pay be ban and not. Loji Bam Lawan and share pay be ban, no? Go pure. Noaji, the bay song do abi, the bale. Oh, bale, noaji, the oh, noaji, the song do abi, okay, ba? Noaji, the song do abi, the bow, the song do abi, go ye, the chalon, not yam, mabiba. Bow, the song do abi. ဒီမှာနွားကြီးပေါက်ထားတယ်ခင်ဗျာဟိုမှာကြွေကြီးရဆယ်လုံးမမိပါဘူးဒီနေ့ကျွန်တော်ကွယ်မှာလာရကစားပေးကြတယ်နော်ကစားသမားများကလုံးကြီးကိုရွေးချယ်ပြီးပြောဆိုသွားတာပဲဖြစ်ပါတယ်ကောင်းပါလေခင်ဗျာဟိုဘပေါက်တူးရရပွားလေနော်ချက်သားစားလာမယ်ဆိုရင်တော့မှဒါဂျင်မွသွားနိုင်တဲ့အနေထားတွေ့ရတယ်ဟိုအချိန်နဲ့နဲ့သွားမလို့ရှင်းတော့ရလို့လို့ကြွကြွမြင်မြန်သွားရတယ်ပါ အမစီချော်ကြီးဟုတ်ကဲ့မင်္ဂလာပါနော်ညီချောင်းကလည်းပောက်ထည့်ထားတဲ့တိုးတော်လဲနော်ဟိုဘက်ကကြိုးစားမွေးရလက်ကအဖြေမလှခဲ့ဘူးခင်ဗျာနော်ဒီပွဲတွေကတော့အဖြေမလှပေးမဲ့ငွေရဖို့အတွက်အားလုံးကအသွင်ခွန်ဆိုင်ကြိုးစားနေကြတာပါကိုကြီးမှတ်ပါလို့ရှိတယ်ဗျာအမကတော့အရန်ကိုကွာဟသွားပါပြီတူးဆဲပေးပါတူးဆဲပေးပါနော် Sabiche 72 ba, no? No, 8 Mingla ba, 8 ye? Okay ba, no, jino jiu la, yo, bika tau ni de, gali de, shi ba de. Pau tu ye, pau cha ne, po bie, no, che gali ne, se ra de. Kao ma re, kamiya? Nye jang, no? Oba ga abe ni de, no? Koma ma wen wen bido abe ni de, koi bio de lo ba, nye jang, te saong toa ba bi.
Tanya miji si dia lah, nausa selai muda aku masih sabu, no, mui sini betanya paham lau, pensiun dia, no, ada lau belau dia. Koi mana belau si le? Two seven mah, amma kalau two seven, akan ni ni oke bang. Siapa ye? Amma arti buiga, komelu le, abio kau, komelu no siapa ye? Ane pian lah mama, no. Okay, jangan sini kancing dua mah bang. Tak nyanyi orang bukan ibu orang, hot sore emak aku yang si tua babi, tiba ya orang apa yang naik open mui mui cipar, ugi ni miao baby, paudus, jojo ya belau ya, hong tua bare, ugi mah ugi ni cuci tarik mian, ugi ni miao babi mian, wah popi be, dah ya ni miao belau, kau ni ni berde miao bau mian. Kopi ya, no? Kau tak cakap, kau nak tui kaju kabi me? Kau malah gaya, bukannya? Tahu tak ya? Bukan tahu, tahu ni. Ah, ne? Kadi mulai komio? Shalat, shalat. Kopi le, shabu lah, bila luar. Kadi mulai ni lada ni lah. Mau shalat bila bila yo, ye buah buah bicara. Mau bau jangan mami ni buat dua jito, kai mana ni nyaw ni, yo di mata cara. Kau mana kau? Okay, no? Tak, jono ye siapa? Jono Nama kopi dua betau tu apa ni? No shabu ah. Ubu liat di mana shabu tua tau ni? Cenoh siapa kui mewah shabu tua tau ni? No nama jiro cenoh. Nama belo. No. Tengen orang cenoh nama jiro teming apa ni nama? Kek cenoh sih kan ini rumah mana utah eh dari layau lu. Wenyau bi labi amik mea. Di ni ada yang kui niro emat emas lapa ni bang. Taya yang cingun ni ayam la ni babi ini dah insan, no, ini dari la lili cina ruah ni kong lau lili babi. Jojo sehari kau ni, ni jauh ni brosi ni ni, biu patu biru, kau mana? Hou nai mah kau ni, ke? Amma kata hou nai mah, tiup tay ni cini ada lu babi, lebo mah wen pi ani babi kau ni, hou nai mah. Bau tu ye panah mual eh, emat ama panah barai, no, kui mio lo jadi pelada dah go panah ni barai. Ibu dia mah kau mana kau ni? Kuchai itu no. Ugi ni sabi naugo cawulan thora ni. Ni yang balum ni, ni yang ko bau du dia bau ni, ko bau du terabi. Lain ni ni, pai dua barai kau ni. Ke, pai dua ro side mion ni, dia sabi jadu abik kau ni. Kau ni. Ibu dia mah kau cawul thora bi, ko bau du eh dua ni seri, kui ni pa. Pawan ni ni, pai mah jo bau. Pai nai yang yau si dua babi. Kau ni deh nuai gar, okay ba, awi ni mengra ba no. Kaisa si dua babi, okay ba, naud boleh dah boleh si ba di deh, no, na boleh sah thara ba, di boleh ada dah jenolu, di nyanyi anu pagani bo, nai yau si dua ba deh, jenolu apa mu waktu berjedu, temarik mea. Alo me cenya mama si jawab aje ceno yang like o apa jisiu dia ni kore na like and share ini le kunjilo ya barek mea, okay ba? Sawadikatu